စံစားပြီးထွက်ပြေးရတာကျွန်တော်တို့ကဘီဂျီအစခန်းကနေထွက်ပြေးလာတယ်ဘီဂျီကနေမိုင်းဘင်းလေးထောင်းလဲမိုင်းထောင်းသလားမထောင်းသလားဆိုလည်းမသိဘူးပြီးတော့ညာပိုင်းထွက်ပြေးလာတာဖြစ်တဲ့အတွက်ကျွန်တော်တို့ဒမီလုံးကမတုံးတဲ့အတွက်မိုင်းအန်ဒီရတော့ရှိပါဒါပေမဲ့မိုင်းအန်ဒီရရှိလဲကျွန်တော်တို့လုံးဝသဘောမကျတဲ့အတွက်မိုင်းနေပြီးသေရင်သေပါသေးဆိုပြီးတော့တော်လန့်နေပဲဒီအမောင်တို့ကိုကာကွယ်ပြုပြီးကျွန်တော်တို့ဒီတော်လန့်နေပဲကျွန်တော်တို့ထွက်လာခြင်းဖြစ်ပါရှေ့ကတန်းရင်နှင်းရသူကအဲ့လိုမျိုးရှေ့ကနေသွားတယ်အဲကျွန်တော်ကနောက်ကနေလိုက်တယ်အဲ့လိုမျိုးနောက်ကနေလိုက်နေတဲ့အချိန်မှာတကယ်လို့တိုက်ကပွဲဖြစ်သွားပြီးတော့အဲ့လိုမျိုးရှေ့ကတကင်းကလူတွေတန်ရရတယ်ဆိုလို့ရှိရင်ကျွန်တော်တန်ရနေပြီးတော့မှစကြောင်းတစ်ကြောင်းရှိရတော့တစ်ကြောင်းချန်ပြီးတော့မှတစ်ကြောင်းကအဲ့လိုမျိုးဈေးဝင်ပို့တဲ့အဲ့လိုမျိုးရွာအောင်ပြန်ဖို့အဲ့လိုမျိုးလုပ်တော့အဲ့ဒီမှာကျွန်တော်ထွက်လာရကျွန်တော်ထွက်ပြေးကိုတိုင်မင်အရောစိုးကြီးကတယောက်တည်းမလို့မပြေးပဲအဲ့ဒါဒီမိလက်ပတ်ရောက်မှငင်းငါရောက်စူးမိပြီးတော့အကြံဉာဏ်နဲ့ပြေးလာထွက်ပြေးရဲ့နေရာတော့ကျွန်တော်တို့ကင်းကြနေတဲ့အချိန်မှာတော့ကျွန်တော်ကင်းပြီးတော့ငါရောက်စလုံးခေါ်ပြီးတော့ငါရောက်လို့စူးပြီးတော့အဲခုံးကနေစင်းပြီးတော့ပြေးလာတော့ချိန်ကတော့10နာရီရော10နာရီခွဲလောက်တော့ရှိပြီပေါ့ညက10နာရီခွဲလောက်ထွက်လာပြီးတော့ကျွန်တော်တို့ကားလမ်းကိုဖြတ်ပြီးရေချောင်းအတိုင်းဆင်းလာတာရေချောင်းအတိုင်းဆင်းလာတဲ့အချိန်မှာမနက်မိုးလင်းတော့ရေချောင်းပေးထားမှာခဏအိတ်လိုက်မိုးလင်းပြီးတော့အဲရေချောင်းအတိုင်းဆက်ဆင်းလာတော့ကိုယ်တော့တွေ့ရောကျွန်တော်တွေ့တဲ့အချိန်မှာအဲရွာလူတွေအကူကြီးတောင်းကြီးတော့ဒီကိုရောက်လာလက်နက်တွေကတော့ကျွန်တော်တို့လုံးဝမယူပါဘူးဗျမယူရဲနဲ့ကျွန်တော်တို့ဒီတိုင်းထွက်လာလက်နက်တွေယူပြီးဆိုတော့အဲအငင်းနာမှာရှိရဲ့စစ်ပြေးချောင်းဒုက္ခတဲ့စခန်းနေအဲ့အနီးမှာရှိရဲ့ရွာတွေကျွန်တော်တို့မရှိလဲအဲ့ရွာတွေကိုသူကဆေးလာဆေးလာရှာလာဖွေလာလောက်တော့မှာရှာလာဖွေလာလောက်လို့ရှိရင်အနည်းဆုံးဖြစ်နိုင်ချင်များတော့ရွာကတော့စီးပွားရေးပျက်စီးမှာပဲအဲ့ဒီချက်လည်းပါပါတယ်ကြာလာတော့ကျွန်တော်တို့လောက်ရတာနဲ့အဲ့လိုမျိုးဘယ်လိုမျိုးကိုယ်အသက်ရင်းပြီးတော့လောက်ရတာနဲ့ကိုယ်အခုလက်ရှိမှာလုံနေတဲ့လောက်ရနေတာအဲ့လိုမျိုးပြန်တွေးကြည့်တော့မညီမြဘူးပေါ့အဖွဲနဲ့ဒီဘက်အဖွဲနဲ့လည်းအဲ့လိုမျိုးတက်ပြတ်နေရမလို့လားတော့လက်နဲ့လည်းမကန်ကျင်တော့လို့ပေါ့ကျွန်တော်စစ်စင်ရေးသွားရဒီဟိုစစ်စင်ရေးကနေစစ်စင်ရေးထွက်တော့ဟိုလုံညုံကြီးနှစ်ရက်တော်လို့ပြောရကျွန်တော်တို့ထွက်တယ်ထွက်တော့ဒီကြားကျွန်တော်တို့တွားလာထမ်းပူရဲသမီးရေခိုင်ရငက်တာရှိတယ်အဲဒီမခံစားနိုင်ခဏတော့သူတို့တငငင်းနဲ့တိုင်မင်မိပြီးပေါ့ကျွန်တော်ဒီမှာအလုတ်သွားလုံမှာပေါ့ကျွန်တော်ထွက်ခဲ့တာထွက်ခဲ့ရတယ်လို့မျိုးဒီကျွန်တော်တို့ကုညီမြတ်အဖွဲ့နဲ့တွေ့တာပေါ့စစချင်းထွက်လာအောင်တညာတော့ခက်ခက်ကြီးရအောင်မိုးရေမှာအိရာရှိတယ်ခုနောက်ရင်တော့ကုညီမြတ်လူတွေစငယ်စငယ်ပေါ်လာတယ်တွေ့လာတယ်ကျွန်တော်တို့ကယက်တိမယ်လို့ရှိတော့ကျွန်တော်တို့ဥပခက်ခဲသွားတာမရှိပါဘူးစားရအဆင်ပြေပါတယ်ဒီခါရင်ကျွန်တော်2020မှာပေါ့ရသေးတော်မျိုးနဲ့အောင်သားတို့ကြောက်သူထီးသေးကြွေးရအဲ့ရွာမှာစပီးအခြေပြူတော့ထင်းမရှိရင်တောင်မှအဲ့ရွာအိမ်နဲ့ဖြတ်စီပြီးထင်းဆိုင်ခိုင်းနေအိမ်နေလူနေအိမ်နေဖြတ်စီတယ်ပေါ့ပြီးတော့သူတို့ဝင်လိုက်တဲ့ရွာတွေဆိုလို့ရှိရင်လည်းအများဆုံး 90% လောက်ကစီးပွားရေးပြတ်ကြတယ်ကြအိုက်ကနေကျွန်တော်တက်မတော်ရိုးရိုးအိုက်စကားစားကိုကျွန်တော်သဘောမကျပြီးစီရန်လောက်ချင်တာတင်တန်းပြီးတဲ့ကကျွန်တော်တို့တင်တန်းဆင်းလာပြီးတက်ကိုရောက်ပြီးတော့2လ3လလောက်ပေါ့အဲရခိုင်ဆေးပင်ကိုလိုက်သွားရတယ်ပေါ့တိုက်ပွဲတော့အနည်းငယ်တော့ရှိရပါအတရားမိတ်နေပေးရတဲ့အောက်ကရဲဘော်တွေကိုမတန်တဆခိုင်းမှမတန်တဆခိုင်းနဲ့ရပိုင်ကုန်အပြေးဝါမပေးဘူးကျွန်တော်ဒီစစ်စီထွက်လာပြီဆိုလို့ရှိရင်ကျွန်တော်ကိုယ်ပိုင်ပစ္စည်းတွေအများစုအားဖြင့်ကိုယ်ပိုင်မှာဝတ်ထားတဲ့ဝတ်စားတစုံရယ်အပိုးဝတ်စားတစုံရယ်စောင့်နေထည့်ရပါမယ်ကျန်တာကတော့လက်နက်ခဲပစ္စည်းတွေတော်တော်များပါတယ်ရခိုင်မှာကျွန်တော်နှစ်နှစ်ကြာကြာတာဝန်အဲစစ်စီတာဝန်ထားဆောင်ခဲ့ဒီနောက်တန်းဌာနချုပ်ကိုအနာပြန်ရမယ်ပြန်ရမယ်ဆိုနောက်တန်းပြန်ဝင်ဆိုပြီးပြန်တဲ့အခါမှာမကွေးကိုတစ်ခါထပ်ပြီးတော့စစ်စီပြန်ထိုးခိုင်းမှာတပတ်လောက်ပဲကြာမယ်လို့ပြောပြီးတော့တလားကြာကြာကြာပါပါမကွေးကနေပြီးကျွန်တော်ဒီနောက်တန်းကိုပြန်တဲ့အချိန်မှာလည်းတက်ကိုနားခိုင်းတာအပြည့်ဝမနားခိုင်းပါဘူးဒီနောက်တက်ရောက်တဲ့အချိန်မှာလည်းကျွန်တော်တို့ဒီအသက်နဲ့ချွေးနဲ့ရင်းပြီးတော့ရထားတဲ့လာသားတွေကိုလည်းအပြည့်ဝခံစားခွင့်မရှိပါဘူးဥပမာဗန်စုငွေဆိုရင်ပေါ့ကျွန်တော်ဗန်စုငွေဆိုလို့ရှိရင်ရခိုင်စစ်စင်ရေးမှာလူမျိုးစစ်တီတူကိုဗန်နေတဲ့တိန့်ထည့်ရပြီးတော့ဒီနောက်တန်းဌာနချုပ်ကိုပြောင်းတဲ့အချိန်မှာလူမျိုးစစ်တီတော်များသူတို့အသက်နဲ့ချွေးနဲ့ရင်းပြီးရတဲ့ပတ်ဆက်လာသားကိုဗန်နေကပြန်ထုတ်ပြီးတော့သူတို့အပြေးဝါသူတို့ပြန်ပြီးတော့အသုံးပြုကျင်တယ်မိဘကိုထောက်ပံ့ကျင်တယ်ထောက်ပံ့ကျင်တယ်အဲ့ဒါကိုသူတို့အပြေးဝါအကန့်အသတ်နဲ့ပဲသူတို့ပေးတယ်အပြေးဝါထောက်ပံ့ခွင့်မရှိဘူးအင်းအဲ့တက်တယ်ပြက်တယ်ဆိုတော့ဒါအထက်ကသူတို့ထောက်ပံ့နေရဲ့ပေါ်မူတည်ရလေသူတို့ထောက်ပံ့တာကြက်လွင်ရင်ဒီဆက်မကပြက်လာအောင်ပါပဲအော်လူတွေအရန်ဖိလွန်တော့ဘူးမမနေကြဘူးလေတင်တာမဖြစ်နိုင်တာတွေကိုသူတို့အတင်းလောက်ခိုင်းတယ်တကယ်မလိုက်နိုင်တဲ့လူတွေဆိုလို့ရှိရင်သူတို့ target တင်လို့ရတဲ့နေရာဒီမှာ target လို့ရတဲ့ဟာသူတို့မ target ပဲနဲ့ခေါ်သွားတယ်တကယ်မလိုက်နိုင်လို့ဆိုရင်ထိုးကြရိုက်နေပြီးတော့ခေါ်ပါတယ်ကျမရဲ့အခြေအနေကြောင့်လက်နက်ခဲရံဘုံသီးတွေတို့မတန်တဆအများကြီးတွေရှိတယ်ကျွန်တော်တို့ဆိုလို့ရှိရင်ရှစ်ထဲမှာဘုံသီး6လုံးပါတယ် RPG ဘုံသီး2လုံးပါတယ်ပြီးတော့ဆက်လက်ကြီးပါတယ်ဆက်လက်ကြီးဆို100ပါတယ်အဲ့ဒါဆိုမနေဦးဆိုင်တိတ်စားတော့ weight ကသွားနေပါ KNU ဘက်နဲ့ဒီအစစ်ကောင်စီနဲ့ထိတိမှုဖြစ်လို့ရှိရင်လည်းကိုယ့်ဘက်ကတနက်မကောင်းလို့ဒီတော့မှမပြန်လဲသူတို့ကတရေဘောကြောင်နေဆိုပြီးတော့အဲဟိုစကားတွေပောက်ခတ်လာတဲ့အတွက်ဒီကိုယ့်ဘက်ကမပြည့်ရဝင်နဲ့လက်ကြီးဘဏ္ဍာတောင်ပြစ်လိုက်တယ်ဆိုပြီးတော့လိမ့်ပြောပြောပြီးလို့ရှိလို့ရှိရင်သူတို့ထုတ်ပေးတဲ့ကြီးတန်တွေကိုကျွန်တော်တို့ထပ်ပြီးတော့ဝင်လေးခံပြီးထပ်ထမ်းဝိရှောကျင်နေပါရှိုးလို့ရှင်ကို့မှာပါတဲ့အဲဆောင်းတထဲနဲ့ဒီအဝစားတွေပဲသူတို့လွှတ်ပြင်းလွှတ်ပြလာလက်နဲ့ခဲရနဲ့သူတို့လုံးဝလွှတ်မပြခိုင်းပါဘူးလက်နဲ့ခဲရတခုဖြစ်တာနဲ့သူတို့ထောင်းချမယ်လို့ပြောပါဒီကိဘက်ကနေဒီဘက်ကိုတက်လာတဲ့အချိန်လမ်းမှာပေါ့ကျွန်တော်တို့နောက်ကနေနောက်ရောက်ခံလိုက်လာမိုင်းဆွဲဖို့လိုက်လာတူတော့ပေါ့အဲ၃ခေါင်းဆောင်၃ပေါ့
တို့လမ်းမှာဖမ်းပြီဖမ်းပြီးတဲ့အချိန်တလားတော့ဒုက္ခခံပြီးတို့ကိုခေါ်လာတယ်ခေါ်တဲ့အချိန်မှာအနောက်ကလူတွေကလည်းခေါင်းဆောင်ပါတော့ကျွန်တော်တို့စစ်ကြောင်းလိုက်ပစ်တာအနောက်ကပြတဲ့အချိန်ကြာတော့အစီအမံပြေလို့လမ်းမှာနေတက်ခဲ့တယ်အချိန်ရက်ရက်ကတော့ကျွန်တော်မမမိတော့ဘူးငါထောက်တလားတော့ပေါ့တော့တော့ကြာတော့ဒီချောင်းမူးရင်းနဲ့ချောင်းငန်းမင်းမနေဟောဖြစ်လိုက်ပြရတဲ့ကံဒီလည်းမဟုတ်သူတို့ကဒီလိုမျိုးပဲပြရထောက်ပံ့ပေးတာပေါ့သူတို့ကအဲ့ဒါအဖွဲ့အစည်းတွေကတော့မဟုတ်ဘူးတဲ့သူကကျွန်တော်တို့ရဲ့နာမည်တော့တိကျမသိဘူးတခြားတဲ့ရင်ဟောတာတော့မဟုတ်ဘူးအရာရှိတွေပဲဖြစ်မှာတာပြင်ပြင်းတဲ့ဘက်ကိုခြေတန်းထွက်ရမယ်လို့လည်းမပြောဘူးကျွန်တော်တို့ရုံကြုံရေးတရက်နှစ်လောက်ပဲကြာမယ်လို့ပဲပြောပြီးတော့ခေါ်ထုတ်သွားပါတယ်မော်လမြိုင်မှာပေါ့မော်လမြိုင်မုံတမပေါ့မုံတမအဲခမတရားနဲ့ပေါ့မှပဲအဲ့လိုမျိုးရှည်ရမထွက်တော့ဆိုတက်မှာပဲအဲ့လိုကိုလုံးဆက်ရှိရလေးလှုပ်တယ်ပေါ့ဒီဘက်ကိုရောက်လာမယ်လို့တော့မပြောဘူးပေါ့မလမြန်ဘက်ချမ်းဟိုပဲပေါ့အဲ့လိုနည်းနည်းရွာလေးလိုက်ရှင်းရမယ်ပေါ့အဲသူတို့ကဘလို့ဖြစ်ပြီးတော့ဒီဘက်ကိုဆွဲထည့်လိုက်လဲတော့မသိဘူးတကယ်တော့တခါမှတော့မရဘူးပေါ့ဒီလိုမျိုးလှုပ်ရှားရပါတော့အင်းငယ်ခြေနောက်ထမ်းလို့ခြေပုံးလာနေပါရတော့ရှိရောဟိုကြောဘာဖြစ်တာလဲသူတို့ဖြစ်တော့ခဲ့တယ်ဒါကြမကူဘူးအဲသူတို့သွားဖို့ပဲမဲနေတာသူတို့အင်အားနဲ့ရတယ်နဲတာတော့ကြားတဲ့သူတွေကလည်းများအဲ့ပဲတေကုံတဲ့သူတွေရောစိတ်ဓာတ်တွေလည်းတရားမှမရှိတော့ဘူးတောက်ချင်တဲ့စိတ်တရားမှမရှိတော့ဘူးဘုံတော့ကဒီစစ်တပ်ထဲမှာမနေချင်တဲ့သူတွေကြီးပဲဆရာတွေဆရာကြီးပိုင်းနေဆိုရင်သူတို့မိသားစုတွေထောင်နေတော့